ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြောင်းလဲကြိုးစားလိုက်ပါရင်ပရိသတ်များရှင်ယနေ့မှာတော့ကမ္ဘာပေါ်မှာရှားပါးဆုံးတစ်ခုဒီတော့တွင်းထွက်ဖြစ်ပြီးမြန်မာနိုင်ငံမှာပဲတွေ့ရှိရတဲ့တဘာဝရဲ့လက်ဆောင်လို့ခေါ်ရမယ်အဖို့တင်ကြောက်မြေရဏတစ်ခုအကြောင်းကိုပြန်လည်လူတစ်စင်မြှောက်ဝေပေးမှာဖြစ်ပါရရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြင်းပြင်းပြပါသူတော်ရတအဆောင်လင်းတို့နေတူဖြစ်မဲ့တဲ့ထည်ရင်မူကိုရိစကြောင်းတွေကိုစဉ်ဆက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရယ်အနီအောင်စာတန်းလေးကိုနေပြီးအပိထားဖို့လိုပါရဲ့ရှင်။ကဘာပေါ်မှာပေါများဆုံးနဲ့အုံများဆုံးတတ်ထူတွင်ထွက်အောင်ညောင်များစွာတည်ရှိနေကြသလိုအတော်များများကလည်းသူတို့ရဲ့အမျိုးမျိုးတွေကိုတည်ရှိထားကြပြီးမယ်။ကဘာပေါ်မှာပဲတွင်ထက်ကအရာပါဆုံးလဲဆိုတာတော်ရုံသိမသိကြပါဘူး။တတ်ထူတက်တွေကကျမတို့နေထိုင်ရာကဘာမြေပြင်ပေါ်မှာရှိတဲ့နေရာတိုင်းမှာပြန့်ကျဲနေပြီးကြောက်စလီသုံးမုတ်တဲဖွင့်လူတွေရဲ့တောက်ပနေသောဆွန်တင်များမှာတကယ်လျော့ဝကြောက်များအထိပြန့်ကျဲနေပါတယ်။တတ်ထူပစ္စည်းတွေဟာတော်လေးဖြစ်ပေါ်နေတဲ့ dress များသို့မဟုတ်ကာဗွန်ထက်မပါဝင်တဲ့အရာဝတ္ထုများဖြစ်ကြပြီးသတ္တုတမျိုးစီဟာသူတို့ရဲ့အတွင်းပိုင်းဖွဲ့စည်းပုံမှာစီစဉ်တရားရှိကထူးခြားတဲ့ဓာတုပေါင်းစပ်မှုတွေလည်းတည်ရှိနေပြန်ပါတယ်။သတ္တုတမျိုးနဲ့ပုံဆောင်ခဲပုံစံအပြင်သူရဲ့ခြားသောရုပ်ပိုင်းဆိုင်ရာဂုဏ်သတ္တိများလည်းကိုယ်ပြားနေနိုင်တယ်ဆိုတာကိုလည်းသိထားရမှာပါ။အပေါ်မှာရှားပါးဆုံးသောတစ်ခုဒီသော twin track နမူနာ authorized ဖြစ်သတ်မှတ်ထားကြပြီးမြန်မာနိုင်ငံမှာခုဒေတာမှာတွေ့ရှိရတဲ့တလင်းကြောက်တမျိုးဖြစ်ပါတယ်။သူက 1.61 carat လေးမောင်အောင်ကြောက်မြေနာကို authorized ဖြစ် 2015 ခုနှစ်ကတရားဝင်ဖော်ပြပြီးတည်မှတ်ပြုခဲ့တာပဲဖြစ်ပြီး authorized ဟာရှားပွေတွေ့ရှိခဲ့သူဒေါက်တာကျော်သူရဲ့အမည်ကိုယူထားတာဖြစ်ပြီးဓာတုတော်ပေါင်းတွေဖြစ်တဲ့ B3SP504 ရဲ့ပေါင်းစပ်မှုတွေလည်းလေများဆုံးသက်ဆိုင်မြန်မာတွင်မြန်မာနိုင်ငံမန္တလေးတိုင်းဒေသကြီးမုတ်ကုတ်မြို့နယ်နောက်ဖက်9ကီလိုမီတာခန့်ကချောင်းကြီးကျောင်းဝမ်းမှာရေဟောင်းကြောက်တလင်းဖြစ်ရှာပွေတွေ့ရှိခဲ့ရပြီးစောင့်မြတ်တွင်ထွက်လေဖြစ်ပါတယ်။သူရဲ့ဖော်ပြချက်ကတော့ထပ်ပါဖော်ပြခဲ့သလိုပဲ 1.61 ကာရက်ရှိတဲ့စောင့်မြတ်နာဖြင့်ပုံဖော်ထားတဲ့နမူနာတစ်ခုဒီပုံမှာပဲအခြေခံနေပါတယ်ရှင်။ဒီနေရာမှာကမ္ဘာဒုတိယရှားပါးဆုံးတွင်ထွက်လို့ဆက်ကြည့်မယ်ဆိုရင်နက်ဆိုင်နဲ့နီယောင်ဆက်ကံပုံဆောင်ကြများပန်းရောင်ချွင်းချက်အချို့ရှိပြီးဖြစ်တဲ့ပိန်နိုင်ဖြစ်ပြီးမြန်မာနိုင်ငံကပဲထွက်ရှိတာဖြစ်ပါတယ်။ယခုချိန်မှာဒီတွင်းတော့ကိုရခင်ကတဲ့ပုံမလို့ကုသရှာဖွေနိုင်တော့လေပိန်နိုင်တွေဟာရှာပါနေစေဖြစ်ပြီးအထူးသဖြင့်သူရဲ့ဓာတုဖွဲ့စည်းပုံကတိတ်ပန်နီးချက်စကားဝတ်တစ်ခုဖြစ်လာပါတော့တယ်။1952ခုနှစ်အင်္ဂလိပ်ကျောင်းမြေနာစုဆောင်သူနဲ့ရောင်းဝယ်သူအာသာပိန်ကမြန်မာနိုင်ငံကစက်သွေးအောင်တင်းကျောင်းနှလုံးကိုဝယ်ယူခဲ့ကြောင်းသိရပြီးတသက်တူပေတာပမောက်ခါရီရဲ့စံတမှုရင်းနဲ့တူ1980ခုနှစ်များကလေးကသူတည်တနာပြုပြီးမိုက်ခရိုစကုပ်ကုန်းနဲ့ခွဲချမ်းစိတ်ပြကနမူနာအလုံးကိုထိန်းသိမ်းထားခဲ့ပေမယ့်ကမ္ဘာအရှားဆုံးသောပရင်ထွက်ပစ္စည်းဖြစ်လာမယ်လို့တော့သူ့လေးနဲ့မျှော်လင့်လို့ကြပြမှာတယ်ဒီနောက်မှာတော့မြန်မာနိုင်ငံမှာ1989ခုနှစ်မှာတက်မှန်ပေါ်ထွက်ခဲ့ပြီး2000ခုနှစ်ဒီကြောက်ခဲသုံးခဲ့ဟာကဘာပေါ်မှာတစ်ခုသီးသောပေနတစ်မူနာတွေဖြစ်ကြပါတယ်။နေရအောင်ကြီးနဲ့ကြောက်ရဲ့ဆုပ်ယူမှုရောင်မြန်ဟပ်ပြီးအလင်းထုတ်လုပ်ပုံတွေကိုအခြေခံ၍ dressing တွေကိုခွဲခြားသတ်မှတ်ခဲ့ရာအလူမီယံနီယံပေါ်ရန်ကယ်စီယံအောက်ဆီဂျင်တို့ကိုမှန်ကန်စွာပေါ်ထုတ်နိုင်ခဲ့ပါတယ်။ဒါအပြင်ပရမန်ကဲ့သို့လိမ့်လေလှပြနိုင်စေမယ့်ပမာဏများလည်းရှိပြီးဒါကြောင့်ကမ္ဘာရှားပါးဆုံးဖြစ်တဲ့ကျော်တရိုက်မျိုးတွေသာနမူနာနဲ့ပန်နက်တီးနမူနာ၃မျိုးတို့ကိုမြန်မာနိုင်ငံမှာထွက်ရှိခဲ့တယ်လို့ဆိုကာအခုလိုဖိုးတန်ကြောက်မြေနာများစွာကိုမြန်မာနိုင်ငံမှာပဲဘာကြောင့်တွေ့ရှိရတာလဲဆိုတာလွန်ခဲ့သောနှစ်တန်ပေါင်း180ခန့်ကဂွန်ဒဝါနာရဲ့ရှေးခေတ်စူပါတိုက်ကြီးသတ်တင်ပြုခွဲတော်ချိန်မှာအိန္ဒိယဟာမြောက်ဘက်ကိုဖြတ်သွင်းရင်အခုတောင်အာရှနဲ့တိုက်မိသွားခဲ့ပါတယ်။တိုက်ခတ်မိမှုနဲ့ဖိအားပူရောဟာကြောက်တုံးတွေကိုဖြစ်ပေါ်လာစေပြီးအများစုကတော့ကြောက်မြေနာတွေဖြစ်လာကြတာပါ။ဗန်နီတီနဲ့အခြားသောပရိုတတူတွေဟာဘိုရွန်တစ်ဖွဲ့စည်းထားသောကုန်းမြေတဝိုက်ရှိပင်လယ်ရေဒိန်မိုင်းတွေမှာဖြစ်နိုင်တယ်လို့ယူဆပါပြီးဇိမ်ကန်လက်ဝေယနာများတွေတင့်လျော်တဲ့
ခဲ့ရင်ပြီးတံမိုးအပြင်တကာရက်ကိုဒေါ်လာ6000ခန့်ရှိကြောင်းသိရပါတယ်။ကျော်သူရိုက်ကိုတော့ယခုချိန်ထိထပ်မံရှာဖွေနိုင်ခြင်းမရှိတော့ပါဘူးရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြီးနောက်ဆင်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်လူချင်းစီတိုင်းကိုလည်းယေရှုအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်။ပရိသတ်များအားလုံးပဲတရားပြောရှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။